အားလုံးမမေ့ငါပါ UK Musty ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါအခုပဲ EFL ကရဲ့ Semi-final ပထမအကြိုအဖြစ် Liverpool အသင်းနဲ့ Arsenal တို့ရဲ့ပွဲစဉ်ပြီးဆုံးသွားပြီဖြစ်ပါတယ်။ဒီပွဲကပထမအကြိုအဖြစ် Liverpool ရဲ့ Anfield မှာခံရတာပါ။ Liverpool ကပြီးခဲ့တဲ့ပွဲစဉ်တုန်းက COVID ကြောင့်ပွဲရှိလိုက်တဲ့အတွက်ဒီဒုတိယအကြိုပွဲကိုအိမ်ခွဲမှာပထမပွဲအဖြစ်ခံရပြီးတော့ Arsenal က Emirates ခွဲမှာ January 20ရက်နေ့မှာဒုတိယအကြိုခံရမယ်။ဆိုတော့ Klopp အနေနဲ့ပြီးခဲ့တဲ့ FA Cup ပွဲတုန်းကတော်တော်များများသောကစားသမားတွေအားလုံးကိုအနာပေးခဲ့ပြီးတော့ဒါဒီပွဲအတွက်ကိုသေချာပြင်ဆင်ခဲ့တယ်။ဒါကိုသမား Alisson ဘက်ကအပါဝင် Trent Alexander-Arnold, Joe Matip, Virgil van Dijk, Andy Robertson အပါဝင် ควင်းလယ်မှာ Henderson, James Milner,Fabinho နဲ့တိုက်စစ်ပိုင်းမှာတော့ဒါ Roberto Firmino တစ်ဖက်က Diego Jota နဲ့ Minamino တို့ပါတယ်။ Arsenal သင်းကလည်းသူတို့ရဲ့နံပါတ်10နေရာက Emery Smith Rowe နဲ့ Odie ကထိုင်ရာကြောင့်မပါနိုင်တဲ့အတွက်အပြောင်းအလဲလုပ်ခဲ့သလို right back position မှာလည်းဒါ Tomiyasu ထိုင်ရာကမသက်သာသေးလို့မပါခဲ့ဘူး။ကိုသမားကတော့ Van Lannon နေရာမှာ Aaron Ramsey ဖမ်းပြီးတော့Kieran Tierney, Gabriel, Van Wyk, တစ်ဖက်ကတော့ Cedric Suarez, ကိုယ်လည်းမှာ Granit Xhaka နဲ့ Lukaku ကစားခဲ့ပြီးတော့မှဒါ Gabriel Martinelli, Lacazette နဲ့တစ်ဖက်ကတော့ Bakayo Saka ကို80 Nketiah ကိုအထောင်တိုက်စစ်မှုဖြစ်ထားတယ်။ Arsenal ကပွဲအစမှာခက်သွက်သွက် pressure ပေးတယ် Liverpool ကို high pressing လိုက်ကစားတယ်။ 1v1 situation တွေမှာဒါအထူးဖြင့်ဒါ 1v1 မှာသူအသာစီးရအောင် pressure ပေးတယ်။ဒါပေမဲ့ Liverpool ကလည်း Arsenal ကိုကောင်းကောင်းတုံ့ပြန်ကစားနိုင်တယ်ဒါပေမဲ့ဒီနှစ်ပွဲအထူးအဆုံးဖြတ်ကတော့အမှန်တိုင်းပြောရင်ဒါကျွန်တော်ပါစင်နေရပြောရင် Granit Xhaka သာဒီနှစ်ပွဲမှာမထုတ်ခံရရင်ဒါဘယ်လိုပြောလဲ different game ဖြစ်သွားနိုင်တယ်ဘာကြောင့်လဲဆိုတော့ Liverpool ဟာသူတို့ကိုတိုက်စစ်စင်တဲ့အသင်းတွေကိုတံပြန်တိုက်စစ်ကဟစ်တဲ့အပိုင်းမှာလည်းကောင်းတယ်ဖွင့်ကန်တဲ့အသင်းတွေကိုသူတို့ finding through လောက်ရမှာလည်းလွဲကူတယ်နောက်တစ်ခုကသူတို့ရဲ့အထူးအပါကြအာနေချက်ဒီဟာဒီပွဲမှာရှင်းရှင်းလင်းလင်းမြင်ရတယ်။အဲ့ဒါကဘာလဲဆိုတော့ဆာဒီယိုမာနီနဲ့မိုဆာလက်မပါတဲ့အခါလီဗာပူးတိုက်စစ်ဟာပြိုင်ဘက်အသင်းဒီကိုတတိထားစီတဲ့ကစားပြူဟာမျိုးကိုအာစနယ်ကပြသွားခဲ့တဲ့ပုံစံမျိုးပဲ။ဆိုတော့ဒါပထမပိုင်း20နဲ့ဒါ4မိနစ်မှာအာစနယ်ကတိုက်စစ်စင်ကစားသွားတယ်တံပြန်တိုက်စစ်ကဘခါယူဆက်ကလွတ်ထွက်သွားတဲ့အလုံးကကိုကိုရဖို့တိုက်စစ်စီအမှားပြန်ပြီးတော့ပြတ်သွားတဲ့အလုံးကနေအန်ဒီရော်ဘစ်ဆန်ရဲ့ cross ကိုဒါ Gabriel ကိုယ်တိုင်ကလည်းမျောပြီးတော့တိုက်စစ်ကိုလိုက်သွားတဲ့အခါမှာဒါမျောသွားတဲ့အချိန်မှာဘယ်လိုပြောမလဲဆိုတော့ပြန်ပြီးလွတ်ထွက်သွားတဲ့အလုံးမှာ Aaron Ramsey ကဒါကိုသမားအနေနဲ့နည်းနည်းလေးမေးခွန်းထုတ်လို့ရတယ်ဗျာ။ तू အနည်းဆိုရင်10ခိုက်လောက်တက်ထားလို့ရရဲ့ဒါနဲ့ तू မလိုက်သွားတဲ့အချိန်မှာတကယ်တမ်း Liverpool ရဲ့ cross ထောင်တဲ့အခါမှာ Diego Jota ကို Granit Xhaka ကလိုက်တားရင်ကဒါဒီကိုကိုသွင်းနိုင်တဲ့ဒီ chance ကိုတားဆီးလို့ဆိုပြီးတော့ထုတ်ခတ်လိုက်တယ်။ Michael Oliver ထုတ်လိုက်တဲ့အတွက်ကျွန်တော်တို့သိပြီးတော့ဒါမပြောမမြင်ဘူး။ဘာကြောင့်လဲဆိုတော့ Michael Oliver ဖြစ်တဲ့အတွက်ကြောင့်ရော။ Now အဲ့လုံးကလည်းတကယ် goal score နိုင်တဲ့အခွင့်အရေးကိုတနိုင်လုတ်လိုက်တဲ့အတွက်လက်ခံလို့ရတယ်။ဒါပေမဲ့ Jagr အတွက်တော့အခု Arsenal ကွင်းထဲမှာအရန်လူလိုနေတဲ့အချိန်မှာထုတ်ခတ်လိုက်ရတဲ့အတွက် Carabao Cup ရဲ့ဒုတိယအကြိုရောမြောက်လန်ဒန်ဒါဘီပွဲမှာလွဲသွားမယ်။ဒါပေမဲ့ Liverpool ကို Arsenal ဟာ10ရောက်11ရောက်ကိုမိနစ်80ကျော်လောက်ကစားသွားတယ် injury time က5မိနစ်ပြီးတော့ဒါ24မိနစ်ဆိုတော့သူ80ကျော်လောက်တယောက်ယုံနဲ့ကစားသွားပြီးတော့ကစားရတာက Anfield ဒါပေမဲ့ Liverpool အသင်းကို Arsenal ဟာ minimum chance ပဲပေးပြီးတော့ဒီနေ့ပွဲမှာအကောင်းကောင်း defensive performance ကိုပြခဲ့တယ်ဆိုတော့တယောက်ထုတ်ကန်လိုက်ရတဲ့အသင်းတစ်သင်းကအနည်းဆုံးတော့ကစားမတွေအားလုံးဟာဒါ push it on ဖြစ်ပြီဆိုပြောချင်တာကအားလုံးကဝေါ်ဟာဖြစ်တယ်ဘေးကစားမကူမစပိတ်လုံးဝမပေးဘဲနဲ့ဒဘယ်လိုင်းဖြစ်တယ်ဆိုတော့တယောက်ထုတ်ခံလိုက်ရတဲ့အထဲကဂျိုရော့ဟိုးဒင်းဝင်လာပြီးတော့အက်ဒီနဂက်တီရဲ့ကိုထုတ်လိုက်တဲ့ချိန်မှာအာစနယ်က 5-3-1 formation ကစားပြီးတော့လက်ကစက်ကိုအထောင်ထားတယ်တံပြန်တိုက်စစ်မှာဂါဘရီယယ်မာတင်နယ်လီနဲ့ဒါဘခါယူဆာကာနှစ်ယောက်ထဲကလိုက်သွားပြီးတော့လက်ကစက်နဲ့တွေ့တယ်ဂျန်နယ်ပိုက်တစ်လျှောက်လုံးမှာတော့6ယောက်လုံးကအနောက်မှာကြတဲ့ကစားမတွေအားလုံးကဒီစုပြုံပိတ်ဆို့ပြီးတော့ခံစစ်ကိုကြံ့ကြံ့ခံတယ်ဒီညမှာအာဆင်ရဲ့ခံစစ်လိုင်းကိုကြည့်ရင်ဂါဘရီယယ်ရဲ့တစ်ဖက်ကဒီ holding ရဲ့ဒီပြီးတော့မှဒီနောက်တစ်ယောက်ဖြစ်တဲ့ဒီဘန်ဝိုက်ရဲ့၃ယောက်ရဲ့အတွဲဟာအရန်ညီလို့ဝင်းကကစားတဲ့ Kieran Tierney ရောတစ်ဖက်ကဒီ Cedric Suarez နာသွားတဲ့ချိန်မှာဝင်စားတဲ့ Chamber ရောအားလုံးဟာအရန်လိုင်းကအမြဲတမ်း steady ဖြစ်တဲ့အခါမှာ Liverpool ကကတ်ကလုံးဝမရဘူးဆိုတော့ဒီညမှာဘာသွားတွေ့လဲဆိုတော့Klopp အသင်းက Liverpool အသင်းအောင်မြင်မှုတွေရဲ့အဓိကတော့ချက်ဟာ Liverpool ကစားသမားတွေရဲ့ movement ပဲ
ကျွန်တော်လီဗာပူးပွဲတော်တော်များများကိုအာဆင်နဲ့ကျွန်တော်တွားကြည့်တဲ့အခါတိုင်းမှာကျွန်တော်အမြင်နဲ့စိုးရင်နဲ့ကစားမကမူဆာလက်ထက်ဂိုးတွေသွင်းနေတာကဆာလာဒါပေမဲ့တကယ်တမ်းကြောက်ရတဲ့ကစားမကဆာဒီယိုမာနီအထူးသဖြင့်ဆာဒီယိုမာနီရဲ့အခြေအနှုတ်သိမ်းပြန်မှု movement တွေကလီဗာပူးအသင်းတော် speed တွေကိုသူကရှာပေးတယ်ဆာနီဆာဒီယိုမာနီရှိရောက်တဲ့အခါမှာဆာဒီယိုမာနီရဲ့ movement ကြောင့်ပဲ anti robinson လွတ်တယ်မူဆာလက်ရဲ့ movement ကြောင့်ပဲ try alexander လွတ်တဲ့အခါမှာသူတို့ရဲ့ဒါ half cross တွေ low cross တွေပြီးတော့မှ so reverse cross တွေအများကြီးကောင်းကောင်းလုပ်နိုင်တယ်ဒီချက်ကလီဗာပူးအားပါတဲ့အချက်ဖြစ်လို့သူတို့ရဲ့အားထားရတဲ့ cyber နှစ်ယောက်လုံးရဲ့အဓိက create လုပ်နိုင်တဲ့အခြေအနေပဲဒါပေမဲ့ဒီနေ့ဘက်မှာကစားတဲ့မီနာမီနိုမာယောဒီဂိုဂျူတာယောဖာဘီနိုတို့၃ယောက်ရဲ့ movement ဟာအရန်ဖူးွားဖြစ်တယ်ခါလီဂျာကြီးကိုရှီကဘောလုံးလာဖို့စောင့်နေပြီးတော့ movement လုပ်တဲ့ပိုင်းနေတဲ့အခါမှာလီဗာပူးရှီကဒီ movement မရှိတဲ့အခါမှာတောင်ပံကစားမတွေအတွက် speed လုံးဝမရဘူးပွဲပီးကန်နီလောက်မှပဲဒါမီနာမီနိုဒါဘယ်လိုပြောမလဲဒီ train ကစားဝင်လာတဲ့ဒီတစ်ဖက်ကဒီ Nico Willian က speed တွေရတယ်ဒါကလည်း Arsenal ကပွဲပီးကန်နီမှာလုံးကြီးကိုခံစစ်လုံးဝပြူဟာနဲ့ရတာနဲ့ကန်ထုတ်ဆွေးချိန်မှာဒါ Nico Willian ရလို့နှစ်သုံးလေးချိန်လောက်အဲ့ဒီအရေကို cross ထောင်းတာအဲ့ကကလွဲကျင်တပွဲလုံးမှာ Arsenal ရဲ့ခံစစ်ပိုင်းကဒီ Jeje ဘိုင်းမှာအယံမှန်နဲ့ဘောလုံးထောင်ပြီးဆိုတာနဲ့ဘယ်ကစားမကဝင်ဖြတ်ရမယ်ဘယ်ကစားမကပြန်နေခဲ့ရမယ်ဘလုံးလမ်းကြောင်းဖွင့်ပြီးဆိုတာနဲ့ဘသူပြတ်တက်သွားရင်ဘသူလိုက်သွားရမလဲဒါအာဆင်ရဲ့မီကေအာတီတာပထမပိုင်းမှာဆက်တက်လုပ်ခဲ့တဲ့ဒါ team တို့ရဲ့အဓိကအရေးကြီးတဲ့အချက်ပဲသူတို့အကုန်လုံးက stay on the line မှာပဲနေတယ်မလိုလားအပ်ပင်နဲ့ silly challenge တွေကိုမလုပ်ဘူးတတ်နိုင်တယ်များဘယ်လိုပြောမလဲကောင်းကောင်းကို patient လုပ်တယ်သူတို့ Liverpool ဆိုရင်အာဆင်ရဲ့ area ပေါက်ထဲမှာ55ချက်ထိတယ်အမေသူတို့တပွဲလုံးမှာထိထိရောက်ရောက်ဂိုးသွင်းနိုင်တဲ့အခွင့်အရေးတွေအားလုံးဟာဒီဘယ်လိုပြောမလဲ probably ပြလီဗာပူးသင်းရဲ့ the cost stand ကိုပဲကန်နေတာဒါငှက်ပြစ်ဂိုးတွေကြီးပဲအဲ့လိုဖြစ်နေတယ်အပေါ်လေးကြီးပဲ Henderson ကန်လိုက်တစ်ဖက်က James Milner ကန်လိုက်တစ်ဖက်က Chamberlain ကန်လိုက်အကုန်ကန်နေတာဒါတီတရောက်ရောက်ဂူးသွင်းကြတာမရှိဘူး Aaron Ramsey ကိုလည်းဘာမှတေချာ pressure မပေးဘူး Arsenal ခံစစ်ဘက် line strong ဖြစ်တာလည်းပါလို့တကယ်တမ်းစုပြုံပိတ်ကစားတဲ့အခါမှာ Liverpool ရဲ့အမှာ Sadio Mane မူဆာလည်းမရှိတဲ့အခါ answer လုံးဝမရှိဘူးဖြစ်သွားတယ်တော့ပွဲပီးကန်နီလောက်မှပဲ Arsenal ခံစစ်ဘက်ကနည်းနည်းလေးကျလာတယ်ကစားမတွေကိုယ်တိုင်ကလည်းတပွဲလုံးကို up and down run နေရတဲ့အတွက်ဒါ Liverpool အတွက် space လေးတွေရလာပြီးတော့ Aaron Ramsey ရဲ့ဖြတ်ထုတ်မှုကနေဒါ minute 90မိနစ်ကျမှပဲ Minamino အပိုင်ဂိုးသွင်းခွင့်တစ်ချိန်ရတယ်ဂိုးပေါ်ထောင်သွားသလိုဒါပထမပိုင်းပီးကန်နီမှာပဲအဲဒုတိယပိုင်းပီးကန်နီ minute 90အပြည့်မှာပဲ shot on target တစ်ချိန်ရတယ်တကယ်ဆိုရင် Arsenal ဟာ minute 90ပြည့်တဲ့အထိတယောက်ယုံနဲ့ကစားရတယ် MV ကွဲမှာကစားရပေမဲ့ Liverpool ကို minimum chance ပဲပေးခဲ့ပြီးတော့ shot on target တော့မှ minute 90အပြည့်မှာပဲရတယ်ဒါဟာပါလဲဆိုတော့ Mikel Arteta ကစားမတွေရဲ့ဒါ mentality နဲ့လည်းဆိုင်သွားတယ်ဘာလို့ပြောချင်လဲဆိုတော့တကယ်လို့များ Granit Xhaka ကမထုတ်ခံရရင် different game ဖြစ်သွားနိုင်တယ်ဘာကြောင့်လဲဆိုတော့ Arsenal team ရဲ့ကစားမတွေကတိုက်စစ်ဆိုင်တဲ့အခါမှာတကယ်ကိုခော့ဖြစ်သွားနိုင်တဲ့ position မျိုးတွေအများကြီးကျွန်းလွန်သွားနိုင်ပေမဲ့တယောက်ထုတ်ခံရတဲ့အခါမှာ formation ပြောင်းသွားတယ်ကစားမတွေဟာ 100% concentrate လုပ်တဲ့အခါတစ်ချက်လောက်တစ်မိနစ်လောက် concentrate လွတ်တာနေ XP ကနေ Liverpool ကိုရသွားမှာကိုသိတဲ့အတွက် every single player ဟာဘယ်လိုပြောမလဲတကယ်ကိုဖို့လုံး shit ဖို့လုံးလုပ်တဲ့အခါမှာ hard working အရင်ဖြစ်တဲ့အခါမှာ Liverpool breakthrough မဖြစ်တဲ့အချက်ပဲဒါဟာ Liverpool အတွက်အဓိကပြဿနာပေါ့ကျွန်တော်ဥပမာနိုင်ရှင်ပြရင် Chelsea အသင်းကအဓိကကစားမ2ယောက်လောက်မပါတဲ့အချိန်Manchester City မှာအဓိကကမှ2ယောက်လို့မပါတဲ့အချိန်မှာတင်းရဲ့ form ဟာ completely different မဖြစ်သွားပေမဲ့ Liverpool အသင်းက Sadio Mane နဲ့ Mo Salah တို့2ယောက်မပါလာတာနေ့ကို different ဖြစ်သွားတယ်။ဘာလဲဆိုတော့ Liverpool မှာ Salah နဲ့ Mane မပါဘူးဆိုရင် Liverpool အသင်းက nothing လို့ဖြစ်နေတယ်။ပြောချင်တာကဒီကစားမ2ယောက်ရဲ့ဒီအသင်းပေါ်ထမ်းထားတဲ့ဝန်ဟာဘလောက်ထိရှိလဲဆိုတော့ဒီဒီဘောမှာတတ်သေးပဲဒီကိုဂျိုတာကောင်းတယ်ဖမီနိုကောင်းတယ်ဆိုတာဟာဆာဒီယိုမာနီမူဆာလက်တို့ရဲ့ movement တွေကအဓိကကျဒီချက်ကလီဗာပူးကိုကလော့ကောင်းကောင်းမြင်စေတယ်ဆိုတော့ကလော့အနေနဲ့လီဗာပူးအသင်းပိုင်ရှင်တွေနဲ့မြင်တတ်ရင်ဒီသားမနှစ်ယောက်တောင်းတဲ့လစာအပြည့်ဝပေးလိုက်မနေ့ကချက်စီလို့ပေါ့ချက်စီကရူဒီဂါတောင်းတဲ့လစာတာအပြည့်ဝပေးလိုက်ရှင်းရှင်းလေးပဲဒီနှစ်ယောက်ဘလောက်ထိရေးပါလဲဒါပဲဒါတော့တော့ဘခါယိုဆာကာရဲ့ touch ကဒီချာတော့မကြလို့အာဆင်နယ်အပိုင်အခွင့်အရေးတစ်လုံးရတဲ့အလုံးကိုကုသမာကာဆက်ကကတော့တားလိုက်တာအဲ့ကြားထဲမှာကာဘီယယ်မာတင်နဲ့လွတ်ထွက်သွားတဲ့အလုံးမှာဒီလက်ကဆက်ကိုပေးရမယ့်အစားဆက်ကကိုပေးလိုက်တဲ့ round decision ရောက်အာဆင်နယ်ရဲ့ထံပြန်တိုက်စစ်မှာအခွင့်အရေးရပါမယ်လီဗာပူးအနေနဲ့တပွဲလုံး overall performance မှာ
မျှော်လင့်ထားတဲ့ standard တဲ့အများကြီးဘီလိုဖြစ်ခဲ့တယ်ဖူဝါ delivery ဖြစ်တယ်အထူးဖြင့် Andy Robinson ရော Trent ရောနှစ်ယောက်စလုံးကတော်တော်လေးကို cross တီးညံ့နေ decision ဆုံးဖြစ်ချက်အပိုင်းနေမှာနောက် forward thinking လုပ်တဲ့အခါ movement တွေပိုင်းမှာအရန် slow ဖြစ်တဲ့အခါမှာ Arsenal ခန်းစစ်ကအမှန်တိုင်းပြောရင်ပြအရန်ပင်ပန်းတာမှန်ပေမဲ့သူတို့ကိုတကယ်အရန်ကြီး danger ဖြစ်နိုင်တဲ့ဟိုဘယ်လိုပြောမလဲအဲပွဲအခြေအနေဟာပွဲပြီးတဲ့နေ့5မိနစ်လောက်ပဲရှိတယ်88လောက်ကနေကျွန်တော်တို့ injury တိုင်း5မိနစ်ပေါ့အဲ9မိနစ်လောက်ပဲ Arsenal ကိုတကယ်ကို challenge လုပ်သွားတဲ့တပွဲလုံး apart from that မှာ Arsenal ဟာဘယ်လိုပြောမလဲ ACC ဖြတ်ထုတ်ရင်းနဲ့ပဲပွဲပြီးသွားတယ်ဒါဒုတိယအကြိုကိုဒါ Arsenal တင်းရဲ့ Emery ဖြစ်တဲ့ January 20ရက်နေ့မှာဒုတိယအကြိုကမယ်အနိုင်ရတဲ့သူဟာ EFA ကဘလူးပွဲဖြစ် February 29ရက်နေ့ Wembley ကွင်းကြီးမှာအနိုင်ရထားပြီးသားဘလူးပွဲတက်ထားတဲ့ Chelsea နဲ့တွေ့မယ်ဆိုတော့ရှစ်ကြိမ် Champion Liverpool အတွက်ဒုတိယအကြိုမှာ Sadio Mane Mo Salah တို့မပါတဲ့တိုက်စစ်ပိုင်းကိုဘလူးဖြေရှင်းမလဲထောက်ခံရစားဖြစ်နေတဲ့ Granit Xhaka ကတွေ့ရောမပါတဲ့ Arsenal ကရော17ယောက်ကန်တဲ့အခါမှာရောဘလို့ဖြစ်မလဲပြကြတာတော့ဒီပွဲဟာတကယ်ကိုကြီးကောင်းမဲ့ပွဲဖြစ်သလိုပထမအကြော်မှာ Liverpool လိုအသင်းကို10ယောက်နဲ့ကစားခဲ့ပြီးတော့မှဂိုးမရှိသေးကြခဲ့လို့ Manchester City ကိုလည်း10ယောက်နဲ့ကစားခဲ့ပြီးနောက်ဆုံးမိနစ်မှာရှုံးခဲ့တဲ့ Arsenal ရဲ့နှစ်ပွဲဆက်အသင်းကြီးနှစ်သင်းရဲ့ performance ကတော့တကယ်ကိုအားရစရာဖြစ်ခဲ့တယ်ကစားမတယောက်ချင်းစီရဲ့အခုကတစ်သင်းလုံးရဲ့ performance ထက်ဒီတူးချင်းပါဖော်မတဲ့တသိန်းလုံးကောင်းလို့ဒါဒီရလဲထွက်လာခဲ့တာအဲမဲ့ Liverpool ရဲ့ standard ကကြည့်ရင် Liverpool ရဲ့ standard ဟာဒီနေ့ပွဲမှာအများကြီးဘီလိုပါဖြစ်ခဲ့သလိုသူတို့လိုချင်တဲ့ပုံစံမျိုးနောက် Liverpool ကွင်းလေပိုင်းကလူငယ်ကစားမတွေမဟုတ်ပဲအသက်ကြီးကစားမတွေဖြစ်နေတာကလည်းဒါတော်တော်လေးပါတယ်သူတို့ Arsenal ကိုကောင်းကောင်းမမောင်းနိုင်သလိုသူတို့လုံနိုင်ကြိုင်နိုင်နေအခုချီချင်းပြောရင်ဗျာ Killer Pass တယောက်မှမထွက်ဘူးပြီးလိုက်ရင် side way cross down မယ်ဒါဟာpretty အရန်ဖြစ်လုံးနဲ့အတူတူဒီပွဲရဲ့အဓိကအဆုံးဖြစ်သွားတယ်။ Alisson ဘက်ကတော့မရှိခဲ့လို့ရှင်9000ပေးသွားနိုင်ပေမဲ့ overall performance မှာ Granit Xhaka ထုတ်ခံလိုက်ရတာက Lee Arsenal ကိုအတိုင်းတာတူဒီဒါအကူအညီပေးလိုက်တယ်လို့တော့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ကစားမတွေစိတ်ထဲမှာတယောက်ရော့သွားတဲ့အတွက်မဖြစ်မနေခါတိုင်းထပ်ပို့ပြီးကြိုးစားရမယ်ဆိုတဲ့ man စိတ်ဝင်သွားတဲ့အချက်ဟာဒီနေ့ပွဲ Arsenal ကို draw ရစေတဲ့အချက်ဖြစ်သလို Liverpool ကလည်းအိုးတယောက်တာသွားတယ်ဆိုတဲ့အချက်ဟာသူတို့ဘောကိုဒါပြပြောမယ် ECC 9 bar တွေဆိုတဲ့ပုံစံမျိုးဖြစ်သွားတာလေဖြစ်သွားနိုင်ပေမယ့်ပထမအကြိမ်မှာတော့ Mikel Arteta ရဲ့ defensive performance spot on ဖြစ်ခဲ့ပြီးတော့ crowd တွေတော့စိတ်ပြက်စရာတည်ကြခဲ့တာဖြစ်ပါတယ်ပေးသက်ဒီနေ့ဘယ်လိုမြင်ကြလဲကိုယ့်ရဲ့မြင်လေးတွေကိုကိုယ်မမောင်းရအောင်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်ကြီးတော်ဘုံအောင်ရမြည်